ကိုငဲခ <single> ျေနောအောင်ပဲမင်္ဂလာပါအနီဘတ်အနီဘဲကနေတဲချူဆိုလိုက်ပါရတဲ့တွင်းနေဆက်ပေးမယ့်အနီဘဲကတော့ကက်ကေတာရင်းအပီဆို၁၀ပဲဖြစ်ပါတယ်။စားကြောင်းတစ်ခုမှာတော့ငါနေသူသေးရအောင်ဓပုံရိုက်နေကြပြီးအိုင်ဒီနေကရှယ်စန်းနေပါလား။ဘာလဲဆယ်လီလုံးမလို့လား။ဒီမှာလေလိုက်နေကအများကြီးပဲပျော်နေခဲ့ကြရတယ်။ဝိုးလေကရှယ်မိုက်တာပဲခီးထွက်လာတာမှန်သွားပြီကွာ။ချောင်းပေးမှာတဲထိုးနေရင်တွဲဆောင်ပွဲနေကဖြစ်ရက်ကကြောက်စီရပဲလို့တွေးနေတော့အဲကိုကြောက်လာပြီ။ဂျေဆုဘက်ခီတာရောအမှန်တော့ဒီခီးထွက်ပြစ်လာတာကယာယူရီကြောက်မှာ။သူနဲ့တော့တာထက်အာကွာမဲလူကြောက်ပါတော့ပူကောင်းတာပေါ့ ဟ وبي သူတို့ပြောအောင်အကောင့်သွင်းလုပ်ပေးရမယ်ဂျာယူရီရောက်လာကာနေ ऊं ယောက်ျားလေးတရားကုန်ငါတို့နဲ့အိတ်ခိုင်းမလို့လားစိတ်မပူနဲ့ဂျာယူရီသူကဟိုကိစ္စတွေကိုမသိသေးဘူးဟုတ်သားပဲသူကကလေးပဲရှိသေးတာကိုဒီဆက်ကလေးဘာလို့ရှောက်ပြောနေရလဲအဲနောက်မှာတော့ညစာစားဖို့အတွက်ငါများဖို့ထွက်လာခဲ့ပြီငါ့ညီအပြည့်ဖန်ပြီးအဲကိုကို surprise လုပ်ရအောင်ကောင်းသားပဲဒါနဲ့ငါတို့ပြောထားတာကိုမမှတ်မိလားအေးစဉ်းစားနေတယ် ဖယားလိုက်ပြန်ရင်ဘာတွေဖြစ်လာမလဲလို့ကြွတွေးနေတာလေနောက်တစ်ခေါက်ဂျင်စာထက်မိရင်အကုံလုံးတို့ခါရောက်နိုင်တယ်။နောက်ပြီးနင်ကကလေးပဲရှိသေးတယ်တော့အန်တယ်မပြောင်ထိန်မေးဖို့ကငါတာဝန်လေ။ငါဖမ်းပြန်ရအောင်။ကောင်းပြီလေစကြတာပေါ့။အချိန်ကြာတဲ့အဖြစ်ဖမ်းမမိလို့နှစ်ယောက်လုံးပုန်နေကြပြီ။တဲစီကိုပြောင်းရတော့အဲကုံရဲ့အခင်နေကြောင့်ပျော်သွားကြက။တုံယောက်စလုံးဝါဒီဆွဲလိုက်ကြတယ်။ညာရောက်တော့ညာရုပ်တွေလည်းအစ်ပျော်သွားပြီ။ဟုတ်လား။ဒီနေ့ကအရန်ပျော်ဖို့ကောင်းတာပဲ။အဲကိုနင်ရောဂျင်စာကိုဖဲ့စင်လာ။ဖယ်လို့ရရင်တော့ဖဲ့စင်တာပေါ့။ကဲလမ်းလျှောက်ထွက်ချဆိုဆန်းဆောင်ဘေးကိုရောက်လာခဲ့ကြရတယ်။ยีကအေးလိုက်တာ။ တနီအိုမဲဟာငါကောက်ထူဆတဲ့ဖြစ်ရက်ကိုသူ့တိဒနာလုပ်ချင်နေခဲ့တာငါကြုံခဲ့တာတွေကိုသိပ်ပန်နဲ့အပြစ်ထုတ်ခဲ့ပြီးပြီဒီအချက်လက်တွေကကျိန်းသာဖဲတဲ့နေရာမှာသုံးဝင်နေမယ်ဒါပေမဲ့အဲ့လိုလုပ်ရင်ထိခိုက်မိရင်ရောအကျမရှိပါဘူးအခုလိုလုပ်တာကနင့်အချမ်းကိုတိကျန်လုပ်ပဲခီတာရိုလည်းအံ့ဩသွားခဲ့တယ်ငါသာတရင်ရလိုက်ဖန်ရင်ခွင့်ပြုပေးပါလားအဲ့ကိုဂရီးတစ်ခုပေးပါငါနားမှာနေပေးပြီးဖြစ်လာတဲ့မြောက်ကိုအတူတူကျော်ဖြတ်ကြမယ်အဲ့ကရီးကိုပေးရင်ခွင့်ပြုပေးမယ် ကောင်းပြီလေဂရိပေးတယ်ပြန်ဖို့လုံရှင်းတဲ့တရားပေါ်ကနေလူတက်ခုန်ချသွားတာကိုတွေးလိုက်ရလို့လမ်းသွားခဲ့တယ်ဟမ်ပျောက်သွားပြီဟာဘာဖြစ်လို့လဲတရားကထူးဆန်းနေတယ်ဟုတ်လားဆိတ်ထင်လို့နေမှာပါပြန်လာခဲ့ကြကနှစ်ယောက်သားဝင်းအိတ်လိုက်ကြတယ်တိတ်မချခင်မှာပဲထူးဆန်းတဲ့ခြေရီကအဲကိုတို့ရဲ့တဲဆီကိုယောက်လာခဲ့ပြီးခီတာတို့လည်းလန်နိုးလာခဲ့တယ်အပြင်ထွက်ကြည့်လိုက်တော့အဲကိုကနေရာတစ်ခုစီကိုထွက်သွားနေပြီဘယ်သွားမလို့လဲဟာတရားစီကိုသွားရမယ်ဘာလို့မလို့လဲအတန်ချားလို့ဂျာယိုရီနဲ့နိုးလာခဲ့တယ်တဲဆီကိုခေါ်လာခဲ့ပြီးအဲကိုကတော့ထိတ်တုတ်တာခံလိုက်ရပြီ काबिमे ကဲလို့ရသေးတယ်။ငါလည်းတယဲကိုအအောင်ခံလို့မရဘူးဟ။တယဲကအဲကူကိုခေါ်နေတာ။စိတ်နဲ့ထင်းချုံနေတဲ့တယဲကိုအယုတ်တဲပို့လို့မရဘူး။ခုနကတော့တရားချောင်းကိုပြောနေသေးတယ်။ဒါဆိုရင်အဲတယဲကလူတွေကိုတရားဘက်ကနေခုံချအောင်လုပ်နေတာပဲ။အဲကူကိုတရားစီခေါ်သွားရမယ်။ဘာလို့မလုပ်လဲ။ထင်းချုံနေတဲ့တယဲကိုဖမ်းဖို့လုပ်တယ်လေ။ဒါဆိုလဲတွားကြဆိုတရားဘက်ကိုရောက်လာခဲ့ကြရတယ်။ခီတာရိုကအဲကူကိုကောက်ွယ်ငါကတယဲကိုလိုက်ရှာမယ်။ ရှောင်းလာချင်းတဲ့တရားအလဲကိုျောက်တော့တေးရဲကောင်ကိုတွေးလိုက်ရပြီတေးရဲကိုအယုံနဲ့ဖမ်းမရလို့ဘလိုလုပ်မလဲပြဲပါတယ်သူတို့ကအနိုင်အောင်လုပ်ပြီးလက်သေးပါတဲ့အယုံနဲ့ထောင်းဖမ်းရမယ်ပြီးတော့မှစားပါတဲ့အိတ်သေးကိုပိတ်ထည့်လိုက်ရင်ပွဲသိမ့်ပြီအဲ့လိုဆိုရင်ရပြီလားလက်မထောင်းပြလိုက်တယ်ဟမ်ဘာလို့မရသေးတာလဲနောက်ကောင်ရှိသေးတာလားလက်သေးကအချုပ်လဲခုံထွက်သွားပြီးတေးရဲရဲ့ဖြက်စိတတ်ကိုခံလိုက်ရကအဲ့ကိုလဲခုံချဖို့လုပ်နေလို့တားလိုက်ရတယ်ခီတာရူရူနဲ့တေးဲတုံချတာကိုခံလိုက်ရကတကယ်တော့တေးရဲကခီတာရူကိုဝင်ပူးဖို့အဲ့ကိုကိုမျော့ခုတ်နေတာပဲ တုတ်ချသွားပြီးမှအသက်ကအကျိုးချောင်ချက်သွားခဲရယ်။စားနဲ့ပက်လိုက်တာကြောင့်နှံ့သွားကြပြီးပြိမိနေတဲ့တရေလေဂျာယိုရီရဲ့ထောင်ဖမ်းတာကိုခံလိုက်ရကခီတာရိုကိုလည်းရေထဲကနေပြန်တက်လာခဲ့ကြရတယ်။တုတ်သေးတယ်ဂျာယိုရီပြင်းပြင်းခတ်လို့မဟုတ်ရင်အကုန်လစ်ပြီ။ဟမ်?ဘာတွေလဲဟာရေပေါ်မှာတရေငါးကောင်ရောက်နေတာကိုတွေးလိုက်ရတယ်။အဲ့ကိုလေဝင်ဘူးခံလိုက်ရပြီးခီတာရိုကိုဆွဲချလိုက်လို့ရှင်နစ်နေက ဝင်ပူးနေတဲ့ခြေကိုမြိုချလိုက်ပြီလို့အသက်ရှုကျက်နေခဲ့တယ်။အဲ့ထက်ကအပြပလင်းကိုတတိယသွားရတာကြောင့်မောချလိုက်ပြီးအန်ထွက်လာတဲ့သေရဲနဲ့အယုံနဲ့ထင်းချောက်တာကိုခံလိုက်ရကနှစ်ကောင်တော့ရပြီ။ သူတို့ကစိတ်တုံနေတော့ဖန်ရတာပိုလွဲတာပေါ့။ကြံတဲ့ကောင်တွေကိုဆက်ဖမ်းကြစု။ဟမ်?ချက်ကောင်အောင်ကြံသေးရလား။ချင်းချင်းပြန်စားတဲ့ကောင်ကိုတွေးလိုက်ရကအဲ့လိုမျိုးတေးရဲကအစွမ်းပူရှိလို့ဒီကောင်ဖမ်းခဲ့တယ်။ဖန်ထားတဲ့အရှုံးတွေကိုအချွန်နဲ့စိုက်လိုက်ပြီးသူတို့လိုမနာချင်းရင်အယုတ်ထဲကိုဝင်လိုက်တာအကောင်းဆုံးပဲ။ကြံတဲ့တေးရဲนี่လည်းလန်သွားကြကအယုတ်ထဲမှာဖမ်းခံလိုက်ကြရတယ်။ဆဲကောင်လုံးမိပြီးနင်းတို့ထဲကအဲ့ကုတ်ကိုထိ ंछ ုပ်နေတာပဲကောင်နဲ့ထိုးချလိုက်တာကြောင့်သားနေကြပြီးနောက်ဆုံးတော့ထိ ंछ ုပ်နေတဲ့တေးရဲကိုထွက်လာခဲ့တယ်။အဲ့မှာတေးရဲစားတဲ့အယုံနဲ့တက်လိုက်တာကြောင့်ပောက်ကွဲသွားကအဲ့ကုတ်လည်းထိ ंछ ုပ်မှုကလည်းလွတ်မြောက်သွားခဲ့တယ်။ ဒီမှာလေအကြောင်းစုံကိုတိလိုက်ရပြီအဲ့လိုဖြစ်ခဲ့တာလားဒီနေ့တော့နားလိုက်တော့အဲကိုမူးလင်းတော့အဲကိုနိုးနေတာကို追လိုက်ရပြီမော်နဲမာခီတာရိုအဆင်ပြေရဲ့လားကြောင်းသွားပါပြီတော်သေးတာပေါ့လက်ကိုကိုင်းလိုက်ပြီငါ့ကိုကဲတင်ပြီးခက်လို့ကျေးဇူးပါငါခရီးတိုင်းလုပ်ခဲ့တာလေနင့်ကိုချစ်တဲ့ခီတာရိုငါရောပဲနင့်ကိုချစ်တဲ့အဲကိုဘာပဲဖြစ်ဖြစ်ကြော်ဖြတ်ကြစို့အပြောက်သားရူနေခဲ့ကြရတယ်ဒီနေ့ပိုင်းမှာတော့ရာယော်ရူနဲ့တိုင်ပင်နေကြပြီ တကယ်ကိုဖမ်းမကူညီပေးမယ်တေချလာဒါဘောငါချက်လူတွေကိုကောက်ကွယ်ပေးရမယ်လေအဲ့ကိုလည်းချထားခဲ့တယ်ဂျင်းစာကငါတို့နှစ်ယောက်ကိုစုံသေးစီခဲ့တာပဲနင်းကောငါပိုင်သွားပြီခိတာရိုအစုံးတိရှိစုပေးခဲ့ချလို့တငင်စင်တို့အလုံးကိုအထူပဲချသူတင်ရှိပါတယ်